ွဲမင်္ဂလာပါရှင်တလင်ကသတင်းထတာရဲ့နေ့စဉ်တင်ဆက်ပေးနေကြဖြစ်တဲ့မြန်မာနိုင်ငံအတွင်းကထူးထူးခြားခြားသတင်းများစီစဉ်ကိုတင်ဆက်ပေးတော့မှာပါကျွန်မကဒီဇင်ဘာဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြစ်ကြီးနားထောင်ဖြစ်ကပ်ဖြုတ်ခွဲမှုမှာနိုင်ငံရေးအကျဉ်းသား2ဦးသေဆုံးခဲ့တဲ့သတင်းကောက်ကရဲမြို့တိုက်ပွဲမှာစစ်ကောင်စီကအစိတ်ပုံတုံးပြီးတိုက်ခိုက်ခဲ့တဲ့သတင်းကောလင်းမြို့နယ်မှာစစ်ကောင်စီတပ်ဖွဲ့ဝင်၈ဦးထပ်မံသေဆုံးခဲ့တဲ့ကြောင်းနောင်ချုံမြို့နယ်မှာတိုက်ပွဲပြင်းထန်နေတဲ့အချိန်တွင်ရခိုင်ပြည်နယ်မှာလူမျိုးရေးပဋိပက္ခအရှိန်မြင့်တက်လာအောင်စစ်ကောင်စီပြုလုပ်နေတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ကချင်ပြည်နယ်မြစ်ကြီးနားထောင်တွင်ဆန္ဒပြမှုကိုပြစ်ကတ်ဖြုတ်ခွင်းခဲ့ရမှာနိုင်ငံရေးအကျဉ်းသား2ဦးသေဆုံးခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ထံကနေသိရပါဗျ။သေဆုံးသူ2ဦးဟာအသက်22နှစ်အရွယ်ကိုအောင်နိုင်ထွန်းနဲ့အသက်24နှစ်အရွယ်ကိုကျော်စိုးဝင်းတို့ဖြစ်တယ်လို့သိရပါဗျ။မြစ်ကြီးနားထောင်မှာဧပြီလ18ရက်ညနေပိုင်းကထောင်တွင်းဆန္ဒပြမှုစတင်ဖြစ်ပွားခဲ့ပြီးရဲနှင့်စစ်သားအင်အား80ဝန်းကျင်ကနိုင်ငံရေးအကျဉ်းသားတွေကိုပြစ်ခတ်နေနေခဲ့တယ်လို့ဆိုပါရယ်မြစ်ကြီးနားထောင်ပြည်စံမှာအကျဉ်းသား၄ဦးသေဆုံးပြီး၈ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့စစ်ကောင်စီဘက်ကသတင်းထုတ်ပြန်ထားတာကိုတွေ့ရပါတယ်ရှင်ကရင်ပြည်နယ်ကော့ကရဲမြို့အတွင်းကြားပြူစစ်ကြောင်းတာဝန်ယူထားတဲ့နေရာတွေကိုစကောင်စီကအစိတ်ပုံသုံးမိထုစစ်ဆင်ခဲ့တဲ့အတွက်ရဲဘော်တချို့တိုက်ခိုက်တံရရရှိပြီးစကန်တချို့အဆုံးခွာခဲ့ရတယ်လို့သိရပါဗျ။ drone နဲ့အစိတ်ပုံကျဲချခဲ့တဲ့အတွက်ကြားဖြူစစ်ကြောင်းကရဲဘော်တွေတိုက်ခိုက်တံရရရှိခဲ့တဲ့အပြင် all under အင်အားရော့ရင်နေတာတွေကြုံတွေ့ခဲ့ရတယ်လို့ဆိုပါဗျ။မြရီမျိုးကိုအပြည့်အဝပြန်လည်ထိန်းချုပ်ထားနိုင်ဖို့အတွက်တပ်မ55လောက်ခန့်တပ်ဖွဲ့ဝင်900ဝန်းကျင်ပါတဲ့စစ်ကြောင်းကိုစကောင်စီကစစ်ကူအဖြစ်ဆေလွတ်ထားပြီးကောက်ရဲမြို့နယ်အတွင်းတော်လရဲတပ်တွေကကြားပြတ်တိုက်ခတ်နေရပဲဖြစ်ပါတယ်ရှင်။စကိုင်းတိုင်းကောလင်းမြို့နယ်တစူရမှာစစ်ကောင်စီနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြောင့်တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်၈ဦးထပ်မံသေဆုံးခဲ့တယ်လို့ကောလင်းခရိုင်အမှတ်၁တရင်ကသတင်းထုတ်ပြန်ထားပါတယ်။တစူရဖျားကုန်းဒီမှာမနေ့မနက်9နာရီလောက်ကစပြီးတိုက်ပွဲတွေပြင်းထန်ခဲ့တာပါ။မနက်ပိုင်းတိုက်ပွဲမှာစစ်ကောင်စီဘက်ကသေဆုံးမှုများပြားခဲ့ပြီးကောလင်းမြို့နယ်မှာတပ်ဆွဲထားတဲ့အင်အား80ဝန်းကျင်ပါတဲ့စစ်ကြောင်းတစ်ခုကစစ်ကူလာရောက်ခဲ့ပါတယ်။နေ့လယ်ပိုင်းမှာလည်းတိုက်ပွဲတွေဆက်လက်ပြင်းထန်နေခဲ့ပြီးဝန်းတုံမျိုးအခြေဆိုင်ခမာယာ120ကနေလက်နက်ကြီးတွေနဲ့ပစ်ကူပေးခဲ့တယ်လို့လည်းသိရပါတယ်ရှင်။ဧပြီလ21ရက်ကရှမ်းပြည်မြောက်ပိုင်းနောင်ချုံမြို့နယ်တရက်ကုန်းရွာနီးမှာစစ်ကောင်စီနဲ့တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDY PDF ကသတင်းထုတ်ပြန်ထားပါတယ်။တရက်ကုန်းရွာစစ်ကောင်စီစခန်းကိုဧပြီလ15ရက်နေ့မှာစီးနှင်းတိုက်ခိုက်စခန်းသိမ်းနိုင်ခဲ့ပြီးစစ်ကောင်စီတပ်သားအလောင်း20ကျော်နဲ့လက်နက်40ကျော်တင်ဆက်ရမိခဲ့လို့ဆိုပါတယ်။အထိနာခဲ့တဲ့စစ်ကောင်စီဟာမနေ့ကဧပြီလ21ရက်မှာတော့တရက်ကုန်းကျေးရွာဖုန်ကြီးကျောင်းကို3ကျိန်၊ဇာလီကျေးရွာဖုန်ကြီးကျောင်းကို2ကျိန်နဲ့ပါဟက်ကျေးရွာဖုန်ကြီးကျောင်းကို2ကျိန်လေကျောင်းတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ရှင်။ရခိုင်ပြည်နယ်မှာစစ်ကောင်စီကလူမျိုးရေးပဋိပက္ခအရှိန်မြင့်တက်လောင်းရုံမှကောက်ကျက်တဲ့အကြံစိုးနဲ့ပြုလုပ်နေတယ်လို့အမျိုးသားညွန့်ရဲဆိုရအန်ယူဂျီကထုတ်ပြန်ထားပါတယ်။စစ်ကောင်စီကတော်လန်တိုက်ပွဲဝင်နေတဲ့အာရခတပ်တော် A ကိုမွတ်စလင်တွေကအစမ်းကျင်နေကြောင်းထင်မှတ်မှားစေတဲ့ဖိအားပေးစေခိုင်းမှုတွေဖြင့်အတုအယောင်ဆန္ဒပြပွဲတွေပြုလုပ်နေရလို့ NGO ကဆိုထားပါတယ်။ရခိုင်ပြည်နယ်မှာနေထိုင်တဲ့ပြည်သူတွေအနေနဲ့စစ်ကောင်စီရဲ့လူမျိုးရေးဘာသာရေးပဋိပက္ခဖြစ်စဉ်တွေပြုလုပ်နေတဲ့နိုင်ငံရေးလက်ကွက်တွေကိုလူမျိုးစုအချင်းချင်းကြားယုံကြည်မှုအပြန်အလှန်လေးဆောင်မှုနားလည်သိခံမှုတွေနဲ့တတိထားကြော်ဖြတ်ဖို့ကိုတိုက်တွန်းထားပါတယ်ရှင်။တောင်လင်းခတ်သတင်းဌာနရဲ့တိုင်းဒေသကြီးနဲ့ပြည်နယ်အတွင်းကထူးထူးခြားခြားသတင်းများစီစဉ်ကိုတင်ဆက်ပေးသွားကြတာပဲဖြစ်ပါတယ်။ပူပြန်လာတဲ့နေရာဒီနေရာဒီတိုင်းမှာငင်းချမ်းချင်းတွေအောင်မြင်ချင်းတွေစမ်းမချင်းတွေကိုပိုင်ဆိုင်နေကြပါစေလို့တောင်လင်းခတ်ကဆုတောင်းပေးရပါတယ်ရှင်။